တော်တော်များများကတော့ public relation အတူကောက် PR ပေါ့နော် PR ကိုတိတ်ပြီးတော့မကျွမ်းကျင်ကြပါဘူးကျွန်မအမြင်ကိုပြောရရင်ပေါ့နော် PR ကိုကျွမ်းကျင်အောင်လုပ်ပါလို့ပြောလို့ပါတယ် PR လို့ပြောလိုက်လို့ကြွားတာမဟုတ်ပါမတတ်တာကိုတတ်တယ်လို့ထင်အောင်ဟိုလှည့်ပြားခိုင်းတာလည်းမဟုတ်ပါဘူးအဲလူမသိတာကိုလူသိအောင်လုပ်တာမှန်ပေမဲ့လူမသိတဲ့ကိုယ့်ရဲ့ရည်ချင်းအစ်စ်မှန်ဟိုဒါတိအောင်လုပ်တဲ့ပုံစံမျိုးနဲ့သွားတင်ပါတယ်အဲကျွန်မအကြံပေးချင်တာကတော့အခုနောက်ပိုင်းရှင်ပြိုင်မဲ့မောင်နေမဲ့တွေဟာကိုယ့်ရဲ့ကောင်းွက်ကိုယ့်ရဲ့အာသာချက်တွေကိုပညာသားပါပါတိမ်မွေးစွမ်းအားနဲ့လူတိအောင်မျှဝေတဲ့နည်းဆိုတာလေးတော့အကြံဉာဏ်ပေးချင်ပါတယ်အားလုံးတော့လေကိုယ့်ရဲ့အယူအဆအစ်အမှန်အာကိုယ့်ရဲ့အတွေးအစစ်မှန်ကိုသွားတဲ့လမ်းကြောင်းအစစ်မှန်ပေါ်မှာပဲကိုပိုင်ရည်ချင်းနဲ့သွားတဲ့လို့အကြံဉာဏ်ပေးချင်ပါတယ်။သူများဝတ်လို့ဝတ်တယ်။သူများပြောလို့ပြောတယ်။သူများလှုပ်လို့လိုက်လှုပ်တယ်ဆိုတာမျိုးကမှားတယ်မှန်တယ်။သိင်ဤမသိင်မခွဲခြားပဲလှုပ်တာတော့မကောင်းဘူးလို့ထင်ပါတယ်။ဒါကြောင့်ကိုဆိုတဲ့အမှတ်တစိ့ကိုကိုတိုင်းကိုနာမည်နဲ့ကိုဂုံနဲ့ကိုတိုင်းဖြစ်ချင်တယ်ဆိုရင်ကိုရဲ့ခေါင်းကိုအုံနောက်ကိုအတုံးချပြီးတေးသေးချာချာစဉ်းစားပြီးမှလုတ်ပါပြောပါရေးပါလို့ပြောချင်ပါတယ်နိုင်ငံကိုကိုစားပြူတာပဲဖြစ်ဖြစ်အဖွဲ့အစည်းကိုကိုစားပြူတာပဲဖြစ်ဖြစ်ဒါဟာနဲတဲ့တာဝန်မဟုတ်ပါဘူးနဲတဲ့ responsibility မဟုတ်ပါဘူးဒါကြောင့်ဒီအလိုလိုတည်တတ်တဲ့စိတ်အလိုလိုတာဝန်ယူမှုကိုယူမယ်ဆိုရင်တော့ကိုကအဖွဲ့အစည်းကိုဘလို့နီးနဲ့မှနစ်နာသွားစေတဲ့အတွေးချော်သွားစေတဲ့အပြုမှုမှာအတွေးမှာလောက်ကင်ဆိုင်မှုမှာအလွဲတွေကိုမလုံးတင်ဘူးလို့အကြံဉာဏ်ပေးချင်ပါတယ်အလှမဲ့ပြိုင်တဲ့အခါမှာပွဲရဲ့လိုအပ်ချက်အရ2 piece တို့ယေကုဝစ်ဆုံးတို့ဝတ်တာကိုတော့အများကြီးမပြောလို့ပါဘူးတကယ်တမ်းစိတ်ထဲမှာရှိတာကိုပြောရရင်တော့နိုင်ငံရခြားမှာသွားပြိုင်မှာပဲဒီနိုင်ငံခြားဆင်မြင်းရဲ့စီကံတိုင်ဝတ်ဆေးချင်တာပါဒါပေမဲ့လည်းအတွေ့အကြုံရအောင်ဒီပြည်ရင်းပွဲတွေတွေကစဝတ်တယ်ဆိုတဲ့ဟာမျိုးကိုလည်းကျမတို့ကအငင်းပွားစရာမရှိပါဘူး။ဒါပေမဲ့အဲ့ဒီခန္ဓာကိုယ်ကောက်ချောင်းရဲ့အလှပတွေကိုပြိုင်ပွဲနဲ့မပတ်သက်ပဲနဲ့ပေါ့နော်။ဓာတ်ပုံရိုက်ပြီးတော့လကောက်ကိုယ့်ရဲ့ဒီအခြားသောစိတ်ကူးတွေနဲ့ဟိုအပြိုင်အဆိုင်ပုံစံမျိုးတော့လကောက်ဒီအဖွဲ့အစည်းတစ်ခုခုနိုင်ငံကိုကုစားပြုမဲ့သူတွေကတော့အဲ့ဘက်မှာဇောင်းမပေးသင့်ဘူးလို့တော့အကြံဉာဏ်ပေးချင်ပါတယ်။တကယ်ပြည်သူကချစ်တော့နိုင်ငံကိုကုစားပြုတော့အရေးသွေးရှိတော့အလှမယ်တယောက်ဖြစ်ချင်နေဆိုရင်တော့အများသူငါတွေပို့ပြီးတော့အတွေ့အကြုံဘဟုတုတတွေနောက်ပြီးတော့ကိုယ့်ရဲ့စွမ်းအားတွေနဲ့သူတို့ရဲ့လူမှုဖွဲ့စည်းရဲ့ကောင်းကျိုးနိုင်ငံရဲ့ကောင်းကျိုးတွေဘလို့တည်ဆောက်နိုင်မလဲဆိုတာကိုပို့ပြီးစဉ်းစားတဲ့ ਨੇ အဲ့အတွက်လည်းအချိန်ပို့ပေးတဲ့ ਨੇ လို့ထင်ပါတယ်အရာရာကိုရုပ်ပြအနေနဲ့ခဏပဲလှုပ်ပြတာမဟုတ်ဘဲနဲ့အချိန်အင်အားစိုက်ထုတ်ပြီးတော့တကယ်ကိုလှုပ်ပြတာမျိုးကိုဖြစ်စေချင်ပါတယ်အဲ့ဒီလိုမျိုးစစ်မှန်တဲ့တွေးခေါ်ကြင်ကြံဆောင်ရွက်မှုတွေကိုလှုပ်ပါလို့ပဲအကြံဉာဏ်ပေးချင်ပါတယ်